ဒီနေ့တဲ့တစ်ခေါက်ကကျွန်တော်အမဲသားပြုတ်ကြော်ဗီဒီယိုတင်တာကြည့်ကြလို့တော်တော်များပါတယ်။ဒီတစ်ခါတော့ကျွန်တော်အဲ့จอရဲ့ဤအတိုင်းပဲချက်သားကိုကြော်ပါမယ်။ချက်ပေါင်လေးချောင်းကိုသုံးပါမယ်။ချက်ပေါင်ကိုဓားလေးနဲ့မွှန်ပေးထားပါမယ်။အသေးကုန်းဖြွာခြင်းခွာပြစ်လို့ရပါတယ်။ကျွန်တော်ကခဏနေအသေးကုန်းကျွတ်ကျွတ်လေးစားခြင်းလို့ခြံထားလိုက်ပါမယ်။ချက်သားကိုဂျင်းအသေးစား မြန်ပ <t os> <t os> <t os> ြေးနေစနွန်းနှုတ်အရာတာဝင်သွားအောင်နေပီးပြီးတော့25မိနစ်နိုင်ဝဲတော့နှက်ထားလိုက်ပါမယ် အသားတွေကိုနိုင်ွယ်လောက်နဲ့ပြီးသွားပြီဆိုရင်ဒဲအိုးထဲမှာအသားတွေကိုရေနဲ့နဲ့ထည့်ပြီးတော့ရေခဲအောင်ပြုတ်လိုက်ပါ။ဆီလုံးကမထဲပါဘူးနော်။ ก็โซงยีริค้านทัวပြီးတော့จิต ्ता ณีထွက်လာတယ်စီတွေပ <laughs> ဲจํามาတော့တယ်ဒါဆိုရင်မိပိတ်ပြီးတော့จิต ्ता တွေကိုအေးခံထားလို့ရပါပြီจิต ्ता တွေခဏလောက်အေးခံပြီးသွားရင်အဲဒဲဟိုးထဲမှာအစီများများနဲ့จิต ्ता တွေကိုကျွတ်နေအောင်ကြော်ပေးလိုက်ရုံပါပဲကျွန်တော်ကအပြင်ကြီးတဲ့သူမို့လို့에어프라이ယာနဲ့ကြော်ပါမယ်에어프라이ယာဆိုတာမသိတဲ့သူတွေအတွက် air fryer ဆိုတာစီထည့်စရာမလိုပဲလေဘူးနဲ့ကြော်တာပါစီမပါလို့အကျမှရင်းနေညွတ်တယ်လို့ထင်ပါတယ်အသားငါးတွေအပြင်အာလူးကြော်တို့ငှားမုံကြော်တို့ကိုလည်းကြော်လို့ရပါတယ်အမှန်တကယ်ဒီကြက်သားတွေကိုစီနဲ့ကြော်မယ်ဆိုရင်ကြော်ထားတဲ့စီနဲ့သမင်းနဲ့လူးဆာမယ်ဆိုရင်ရမ်းကိုမွှေးပြီးတော့အစားလို့ကောင်းပါလိမ့်မယ် ကျွန်တော် air fryer နဲ့ကြက်သားတွေကိုတစ်ဖက်ကို7မိနစ်လောက်ကြော်လိုက်တာနှစ်ဖက်ဆိုတော့မိနစ်20လောက်ကြော်ပေးလိုက်ပါတယ်မိနစ်20လောက်ကြော်ပေးပြီးတော့ကြက်သားတွေကအရမ်းကိုကြွရွနေပြီးတော့အရမ်းကိုစားချင်းစရာကောင်းနေပါ ಬಿ ပုံမှန်ကြုံတဲ့ချက်သားနဲ့ရှင်ဒီချက်သားပြုတ်ကြောကချက်သားအသားတည်းအထိ660နဲ့ပို့ပြီးတော့စားလို့ကောင်းပါတယ်အသားလည်းပိုခတ်မယ်ထင်ပါတယ်အားလုံးပဲသဘောကျမယ်ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုသဘောကျရင်လက်မထောင်နေတဲ့ like cloud လေးကိုနှိပ်ပေးပါ comment တွေလည်းခြံထားခဲ့လို့ရပါတယ်နော် subscribe လောက်ထားရသေးရင် subscribe လောက်ထားပေးပါဗီဒီယိုအစ်တတင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်